20ရက်ပေါ့9လပိုင်း2010ခုတောက်ကြနေ့ဩစတြေးလျနိုင်ငံပါရီဓမ္မရိပ်သာ၌ဖွင့်လှစ်အပ်သော10ရက်စခန်းရဲ့အကျိုးနေ့အဝင်နေ့နော်ဩဝါဒကထာတဲ့နည်းနည်းလေးနာကြားကြစို့ကျေးဇူးတော်ရှင်အဂမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးရဲ့အဆုံးအမဩဝါဒတိုင်းဒီ10ရက်စခန်းပွဲမှာလိုက်နာပြီးတော့ကျင့်ကြံကြိုးကုပ်ဝါများအားထုတ်ကြမဲ့ယောဂီတွေဖြစ်တဲ့အလျောက်ဆရာတော်ကြီးကလည်းပဲမြတ်စွာဘုရားဟောတဲ့တရားတော်တွေကိုအဓိကထားပြီးတော့ဟောတဲ့အတွက်ဆရာတော်ကြီးဟောတဲ့သဘောလေးကတော့လူလည်းဖြစ်ပြီတဲ့။ဘာလည်းဖြစ်လဲ။ထောင်နိုင်တဲ့နားလည်းကောင်းတယ်မို့လား။အေးလူလည်းဖြစ်ပြီထောင်နိုင်တဲ့နားလည်းရတယ်ကောင်းတယ်။နောက်ပြီးတော့ဗုဒ္ဓဘာသာဘုရားရဲ့အယူကိုလည်းကျုပ်တို့ခမည်းတော်ကယူကြမယ်ဗုဒ္ဓဘာသာပေါ့နော်။အဲ့ဒါဆိုရင်တဲ့နောက်တစ်ချက်ကပဋိစ္စသမုပ္ပါစဝိုင်းကြီးရဲ့အောက်တဏှာဖြင့်မိုးကုတ်ဓမ္မယုံနဲ့လည်းရောက်နေပြီဆိုရင်ပါရမီဟာပြောစရာမလိုတော့ပါဘူးတဲ့ပြည့်နေပြီလို့ပြောတာပေါ့အဲ့ဒါကိုတချို့ကအယူကောက်ပြီးတော့ဆရာတော်ကြီးကပါရမီမလိုဘူးဘာညာဆိုပြီးတော့ပြောကြဆိုကြတာပေါ့လေဆရာတော်ကြီးပြောတာကကဲလူလည်းဖြစ်ပြီဗျာနောက်ပြီးတော့ထောင်နိုင်တဲ့နားလည်းရှိပြီမိုးကုတ်စဝိုင်းအောက်ကိုလည်းလာတယ်ဆိုတဲ့ကိုကဒီလူကကျွတ်ချင်လို့လားမကျွတ်ချင်လို့လားတဏီသောတပန်အ ਨੇ ဆုံးဖြစ်ချင်သလားမဖြစ်ချင်ဘူးလားဖြစ်ချင်လို့လာကြတာမဖြစ်ချင်တဲ့လူပဲလာမလဲဒါအလုပ်တွေအမတန်ခက်ခဲကြရတွေလာကြရတယ်အဲဒါကြောင့်မလို့ပါရမီပြည့်နေပြီကွာပါရမီပုံမချနေတဲ့လှုပ်ဖို့ပဲလူတော်တယ်ဒီလိုဆိုတယ်နော်ဆရာတော်အဲ့ဒါကိုတချို့ကအယူကောက်ပြီးတော့ဆရာတော်ကြီးကပါရမီမလိုဘူးဟောတယ်ဘာညာဆိုပြီးတော့ဆွဆွဲကြတာပေါ့နော်ဒါကတော့အပြစ်မပြောပါဘူးသူတို့မသိလို့ပေါ့ဟုတ်တယ်မဟုတ်လားနော်ကဲဒါမင်းပါရမီရင်းတန်လို့ဆိုတော့တင့်နံပါတ်တဲ့ငရဲကြနေရင်ဒီတရားမျိုးနာလို့ရပါမလားမရပါဘူးအေးမြတ်စွာဘုရားဖြစ်ခါစားလေငရဲပြီသွားကြည့်သေးတယ်သွားကြည့်တော့မြတ်စွာဘုရားရောက်တော့ငရဲမိတွေဟုတ်ဆိုခဏလေးငြိမ်သွားတယ်ဒေဝရမှာကြက်သိမ့်နေတာပဲတဲ့ဘယ်လောက်ကြက်တယ်လဲဆိုရင်တဲ့ပလင်းထဲမှာသဲတွေထည့်ပြီးစောင့်ချထားတယ်လို့ကြက်နေတာတတော်ရီဟာဘလို့မှဟောလို့မရဘူးဒီမှာတော့မကြက်ပါဘူးခုဟဲ့ကြက်လားယောဂီတော့နဲနေသေးတယ်ဟုတ်တယ်မလားနော်အေးကြက်နေတော့ဟောလို့မရဘူးဆိုဘုရားလည်းပြန်တက်လာဟုတ်ဆိုပြန်ပြီးမိတွေလောင်ပြီးပြန်ခံရတာပဲအဲဒီတော့ငရဲပြည်ရောက်နေတဲ့ပုဂ္ဂိုလ်ဒီတရားလည်းနာခွင့်မရတရားလည်းဖြေခွင့်မရတရားလည်းထိုင်ခွင့်မရဘူးခင်ဗျားတို့ကငရဲပြည်ရောက်နေသလားမရောက်ပါဘူးမလီတကယ်တိုင်းပြည်ရောက်နေတာပဲနော်စာရေးတော်ကြီးပြည်စုံတဲ့တိုင်းပြည်ရောက်နေတာအဲဒါကြောင့်ခင်ဗျားတို့မှာတိဏ္ဍပအရေးမကြခြင်းသည်ကံကောင်းခြင်းတစ်ချက်တိဏ္ဍပမှတ်လိုက်တော့နော်အောက်ကအရင်ပြောမယ်နိဏ္ဍပတရိစ္ဆာအရေးတရိစ္ဆာဖြစ်နေရောတရားနာပါမလားတရားထုတ်လို့ရပါမလားအေးနောက်ပြီးတော့ဘုန်းကြီးတို့ဒီကဟောတဲ့ပြောတဲ့ပါဠိတော်တွေပါဠိညာတွေအတန်တွေရောနားထောင်လို့ရပါမလားမရဘူးနော်ဒါမင်းနိဏ္ဍပတရိစ္ဆာမဖြစ်တာလဲကံကောင်းတယ်ကဲတရိစ္ဆာရဲ့အဓိပ္ပာယ်လေးငရဲအဓိပ္ပာယ်ကတော့ဘုန်းကြီးနည်းနည်းလေးပြောပြမယ်နိရိယဆိုတာပါဠိယအမြဲမပြတ်တလဲစနှိမ့်ဆက်ညှဉ်းပန်းမှုကိုခံနေရတဲ့တတ္တဝါတွေကိုငရဲလို့ခေါ်တယ်သူတို့မှာစားချိန်လည်းမရှိဘူးအိတ်ချိန်လည်းမရှိဘူးပျော်ချိန်လည်းမရှိဘူးဒါဟုတ်ဒီပုဂ္ဂိုလ်တွေဘယ်လိုလုပ်ပြီးတရားနာလို့ရမလဲနော်အခုတရိစ္ဆာန်နှိဏ္ဍပါရောက်သွားပြီအဲ့ဒါကိုပို့ပြလိုက်တော့တိဌာနလို့ပို့ပြရတယ်တိဆိုတာ၃ပါးဌာနဆိုတာအလိုရှိတာတဲ့၃ပါးပဲအလိုရှိတယ်အားလည်းစားမယ်သူတို့ဝအောင်အိပ်မယ်အားရှိအောင်အိပ်ပြီးရင်ကာမဂုဏ်တွေမိဝဲသုံးဆောင်မယ်ပျော်မယ်ပါမယ်ပေါ့စားကအိတ်ခါပျော်ရွှင်စွာနဲ့နေတဲ့တတ္တဝါတွေကိုတိဌာန၃ပါးသာအလိုရှိသောကြောင့်တရိစ္ဆာန်လို့ခေါ်တာတရိစ္ဆာန်အဓိပ္ပာယ်သိပလားသိပါပါကဲတချို့လူတွေ
Same, Aime, Piome, Shaja Puja, Yabiano, Wesaja, Sala, Ailai, Piolai, Sala, Ailai, Piolai, Tanebe, the Dankumai, through Beretem. I don't know, Lurote Umabo. Was in Libertown and me bound Yaume. Lutere Sandy, Bo, Father Domabe Lucida, Ulu de Alemana, the Ale Amateur Usurali. Odamala, Saga, Aka, Biojan, needed that the go trace and Lucora. Oh, Lutere Sandy, Bo. Odamala. Then I'm la. 10 9 no? Can Nadile Sala, A like Biola Soin, Natare Sambo, Piamari Jaro, Trace and the Telu, Mayaro. Turujara Pavia, Mita we had him, Mita, Amida, Shimbido, Salem Sau, Piona Newa. To Yogi Piona Nemoa. Why let me set up a me, Tonini, we have a chat on a Lubiola Doba. To my door, shoe. Home la hala. Name to my door shoe. Or does you want, hala? Does you want? I said on a Lubiola Doma, Piona Newa, the Maria, PD Becca, Piona Newa. Sao. No, Elem Apu, Maria. No? Now we are pure lemabio, the Mida we are in Mida Dan and Nilu. Tadamro Duruma, the Mabijaro, a Tima Meshivu, Gemalu, they say Meshire Dweja, a Tima Pimama Meshivu, Piamabeshi, a Tima Meshivu. Kama Bonali, Tima Sita. No? Kama Bona changing a hore, a Tima Shide Sudanama, behind deed, Meshivu, Piama Beshi. Lulu the Lelumira. Oh, Mochin than lady, Shasile Daliri, Mochin than lady, Yabagalaro, Lady, Edari, Linian Cambiro, Yada Cambiro, Ura. That's changing the whole idea. Oh, no, Kama Boma Soro, a team Mashi Soro, a go no team I wish you that I made my solo, behind Yado, behind Dimishi, behind my Beshi, Talido, changing the whole idea. Miado Avido, a team Mashi Jarabo. Gemalu, they say she lure. The only Chija King Yalu Bobia, Malubio. What am I? No? Get a me. Any luderation, naturation, or Shinhainabo. For the reason, liberty of the reason of Yomri on it. Any Boguri, they are Atolu Yabamla. Yabu, Daming, Nayama Fidale, Kangone, Tinamba, Ninaba, Tresam Fidale, Kangone, Nakulo Duavi. Get down Wallai. Jada. I do the gain to do what? No? Nakupon like. Jada, so that Jada, Sabu le beta, Whipple le beta, Nebu le bacon added to her. A bono bacon out, our Jada, look at it. Sergeant in a sheet, Salomea. Umazidabazo, Zabalia, Apology, the Tamilo Sergeant, a Sisi Mama, Quasi Sarabo. Tulaga Mariado, the little one who tell you Yarabo, Hodamala. Huh? Era, the Sergeant Bene, one Salomia, Dolce Bene, Dolumia, Nijin Bene, Nilumia, Nijinali Biobia, for you know. Oh, you know, but I'm better the Yahoo, the Tulubia, for you at the Pawajaba. Harima Lucidia Shi. Do what they saw, that they tell you, Tadabo. They can need Yado. That's what the Mizu and the Pita Pietwa. They have Pietwa Kajaro Nebulema, Saya Medoyame, Masam of Indiana, Davinello tipping out Vido, a jiggy Vido, when Namesuro, when I wrote tippings on like a la la la, they come out, they netted into Bude. They know that they into Bude Jam Ni Lubio. Malula Malubu tippings on Nagaron Lacamamobu. Taburaba. Taka, say yet when your Pudole, yet when Najin Nebo, yet on La Camia, they never the thing to Peter on Lula on my Omajao, no? You little near Didabo. Hodamala, La, Nini Luga, Camia, they never the thing to do. Again, Malubu in Toga. Toa Bahama Malubu, the Pita, Toa Malane, Payima Macone, Luga Rama, Tita Fida, Menalin in the Yadidabo. Hodamala. Era for you, Jagged, Tadawacha. Lulo does the Mizan at the Rama and any out of the child wally Pida, no? Pida and a jigly who are the Dabo, Comoni at the Dabo, and a Julian Rashid Shima born in the Baba, no? Get now Danadi,
ဒါမှပြောတော့လောကမှာနည်းနည်းချမ်းသာကြီးတော့ရတာပေါ့ဗျာအဲ့ဒါမျိုးပြိတ္တာအဲ့လိုစားရမယ်တောင်းရမယ်ပူပြင်းပြီးတော့လူးလိမ့်နေတဲ့ပြိတ္တာကြီးကဲတရားထုတ်လို့ရပါမလားမရဘူးတရားဟောနာလို့ရပါမလားတရားအထုတ်လို့ရပါမလားအေးဒီလိုတည်းဟောလာလို့ရပါမလားကဲဒါမျိုးသုံးနာပါပြိတ္တာမဖြစ်တာလဲကံကောင်းနေဟုတ်တယ်မလားနော်သုံးနာပါလွတ်သွားပြီအောက်ကသုံးချက်ကဲလူပြည်သွားလိုက်လူပြည်မှာတရားမရတဲ့ပုဂ္ဂိုလ်၄ယောက်ရှိတယ်သူကစာထဲမှာလေပစ္စံတတိဇနဘုတဲ့ဖရာတရားတန်ခါယရဏ၃ပါးမရှိတဲ့နေရာမှာလူဖြစ်ရင်တဲ့ဘယ်တော့မှတရားမရတော့ဘူးဘုရားခင်ဗျဟုတ်လားနိုင်ငံခြားမှာတော့လမ်းနေကြတယ်ဒုဒကဓမ္မတွေကကံကောင်းတယ်ဘုန်းကြီးတွေပြင်ပြီးတော့တရားကြီးပဲနားနေကြအထုတ်နေကြတာဟုတ်တယ်မလားအမှန်တန်ကံကောင်းတာပေါ့နော်အဲ့ဒါဖရာတရားမရှိတဲ့နေမှာသွားလူဖြစ်ရင်ဘယ်လို့မှတရားထိုင်လို့လည်းမရတရားနာလို့လည်းမရဒါပေမဲ့အခုတော့အင်တာနက်တွေပေါ်နေတော့အစင်တော့ပြေပါတယ်နော်ဟုတ်တယ်မလားဘုရားရွှေနာထောင်လို့ရနေတာ哦ဓမ္မကြီးတော်ရှိပါတော့မှအင်တာနက်တွေပိတ်ရှင်းနေတာသူကဟောဒီမလားမဆိုးရတဲ့လူတွေနော်အဲ့လိုရှိတဲ့ကဲဒါဖြင့်အဲ့လိုပစ္စယတရိဇဏပုပ္ပောလေးဘုန်းကြီးတို့နိုင်ငံဆိုချင်းတောင်ဟိုးကြောက်ကြကျမ်းမှာလူဖြစ်တဲ့လူတွေပေါ့ဘာမှသိမသိတတ်တဲ့လူတွေနော်အဲ့ဒီကြတရားလဲဘယ်လိုလုပ်နာမလဲသူတို့နာလို့လည်းမရဘူးအေးအဲ့ဒါကြောင့်ပစ္စံတရိဇဏပုဘုရားတရားတန်ခါယရဏ၃ပါးမရှိတဲ့နေရာမှာလူဖြစ်တာလဲလူဖြစ်ကျရှုံးနေအဲ့ဒီပုဂ္ဂိုလ်တရားမရနိုင်ဘူးလေနော်ကဲနှစ်နံပါတ်သလိုက်လူပြီစိဇဏပတိကလို့စာလို့သုံးတာပေါ့မွေးလာတဲ့ကနားပင်းပြီးတော့နေတဲ့ပုဂ္ဂိုလ်နားပင်းလို့တာပါစကားမပြောတတ်တာတော့မဟုတ်ဘူးနားပင်းတော့အမှတ်ဉာဏ်မရှိတော့ဘာပြောမှမသိတော့ဘူးပေါ့အဲ့ဒီနားပင်းနေတဲ့လူဟာဘလောက်ပဲနီးပေးပေးမရတော့ဘူးသူတို့အဲ့ဒါအိန္ဒြေချို့တဲ့လူလို့ခေါ်တာပေါ့ဘုဒ္ဓဓမ္မတွေကနားကောင်းရဲ့လားတိုးတိုးလေးပြောရင်ကြားမလားအတင်းပြောရင်ရောကြားမလားမပြောတော့ပါဘူးတင်ကြားမယ်ဆိုတော့မပြောတော့မကြားရင်တော့ပြောတယ်ပြောရမှာပေါ့ဟုတ်တယ်မလားအဲ့ဒါကြောင့်မလို့နားကောင်းတာလဲတစ်ချက်တရားရခြင်းရဲ့အကြောင်းနဲ့မပါတယ်ဒါကြောင့်မလို့ခင်ဗျားတို့လူပြည်က2ခုလွတ်သွားပြီနော်အောက်က3ခုနဲ့ဆိုတော့5ခုဖြစ်သွားပြီကဲနောက်တစ်ယောက်သွားလိုက်အောင်လူပြည်မှာ4ယောက်ကိုတရားမရတာဒါကတော့ဘယ်လိုလဲအင်ညတိဋ္ဌိယလို့ခေါ်တယ်ဗျဗုဒ္ဓဘာသာအယူမယူပဲဒါတို့တူတူပြောမှဖြစ်မယ်နဲ့တူလေးကြည့်ဖို့စားတခြားယူတဲ့ပုဂ္ဂိုလ်တွေနတ်ပြည်တော့ရနိုင်တယ်တဲ့ဗြဟ္မာပြည်လည်းရောက်နိုင်တယ်တဲ့ဒုက္ခတိတော့ဒါပေမဲ့နိဗ္ဗာန်မရောက်နိုင်ဘူးလို့ဘုရားဆိုတယ်ဘာဖြစ်လို့လဲလို့မေးရင်တဲ့သူတို့ဘာသာတွေမှာတဲ့မဂ်ခင်အကျင့်မရှိဘူးတဲ့မဂ်ခင်အကျင့်ဆိုတာဘာလဲဘုရားလို့ထံပေးရင်ခန္ဓာထဲမှာပဋိစ္စသမုပ္ပါ6လုံးရှိတယ်မျက်စိပဋိစ္စသမုပ္ပါနာပရိစ္ဆသမုပ္ပါနှာခေါင်းပရိစ္ဆသမုပ္ပါလျှာပရိစ္ဆသမုပ္ပါကိုယ်ပရိစ္ဆသမုပ္ပါစိတ်ပရိစ္ဆသမုပ္ပါအခုတိုက်လို့အခုပေါ်တဲ့ပြစ္ဆုတ်ပံပရိစ္ဆသမုပ္ပါပေါ့နော်အဲ့ဒီ6လုံးဟောတာဘယ်ဘာသာမှမရှိဘူးတဲ့ဆိုတော့သဘောဖြစ်ပြဟောတာဘယ်ဘာသာမှမရှိဘူးအထည်တွေပဲဟောကြတာများတယ်အဲကြောင့်သင်္ခါရလောကမဟောနိုင်တဲ့အတွက်ကြောင့်တဲ့ဝိပဿနာဉာဏ်စစ်မဂ်ခင်အကျင့်မရနိုင်ဘူးဘုန်းကြီးနဲ့မေးကြည့်တယ်။တမ္မာကျမ်းစာတွေသူတို့မေးကြည့်တယ်။မင်းတို့ကခရိယံဆရာတွေပေါ့လေ။တွေ့တဲ့အခါကျတော့ခင်ကြတော့မေးကြည့်တယ်။မင်းတို့စီမှာမျက်စိနဲ့စဉ်းစားမေးစိတ်ကလေးဖြတ်ဆိုပေါ်အဲ့ဒီမြင်သဘောလေးကဖြတ်ဆိုပြအဲ့ဒါတွေဟောတာပါလားလို့မေးကြည့်မပါဘူး။မေတ္တာကရုဏာမုဒိတာဥပေက္ခကျတို့ဘုရားဘာသာတွေနဲ့သားတယ်သူတို့အားရကြတော့မေတ္တာတရားလေသားတယ်ဟုတ်တယ်မလားသားတယ်ကြောင့်ဘုန်းကြီးကတော့ဗမာပြည်မှာတစ်ခါဟောပါတယ်ဘုန်းကြီးကြားဘူးတာလေးဟောတာပါအမေရိကန်မှာကမ်းရိုးတန်းတွေမှာလေမုန်တိုင်းကြမယ်ပေါ့လေစင်နာမောင်းတွေကြမယ်လို့ကျင်ညာတော့ဗမာဆရာဝန်3-4ယောက်ကကြီးသူတို့စုပြီးတော့တိုက်ခန်းနေမှာပေါ့တို့ကုန်းတွေဝယ်ထားမယ်တို့တိုက်ကကြမ်းကြမ်းခိုင်လို့ရတယ်အမိုးကလည်းလမ်းကြမရှိဘူးစမြစ်လောင်တာဒီလိုတရုတ်ကတ်တွေကြတော့လေသုံးသက်သားတို့နဲ့ပိတ်ပက်ပြီးရိုက်ထားမယ်ပေါ့ရိခါအပြည့်သွားဝယ်မယ်ဆိုပြီးတော့ရိခါဝယ်တယ်ကိမ္မူကြောက်တို့ဘာတို့ညာတို့ပေါ့လေကြာကြာထားမယ်ရေတန့်ဘူးတွေပါဝယ်ထားမှာပေါ့50စာတလားစာဝယ်ပြီးတော့အဲ့ဒီဘောင်ချလေးသိမ်းထားတာပေါ့လေနော်သိမ်းထားပြီးမုံတိုင်းကြအောင်အဲ့တော့ရေတွေတော့ပက်ထုတ်ရတယ်မို့လားမြို့တွေရေမြုပ်လို့လေကြားတယ်မို့လားအမေရိကန်မှာလေ
နည်းနည်းလောက်ရှိပါရင်လည်းတူပါတယ်အဲ့ဒါနဲ့နောက်တစ်ခါပြန်ကြအောင်မယ်ဆိုတော့သူတို့ထပ်ပြီးတော့ရိတ်ခါသွားဝယ်တာရိတ်ခါသွားဝယ်တဲ့အခါကျတော့တိုက်ကြည့်တာလက်ဥပေါင်ချာနဲ့ဥပေါင်ချာနဲ့ပေါ့တိုက်ကြည့်တဲ့အခါကျတော့ဈေးချင်းအတူတူဖြစ်နေဒါနဲ့သူတို့ကမေးတယ်တဲ့ခင်ဗျားတို့အမေရိကန်လူတွေဟာဈေးတက်ရမှမသိဘူးလားလို့သွားမေးတယ်ဗမာကကြည့်ရမှာဘာမေးဈေးတက်ရမှမသိဘူးလားကျုပ်တို့ဗမာပြည်မှာဆိုရင်တဲ့ထစ်ကလေးဆိုတက်ပြီထစ်ကလေးဆိုတက်ပြီသူများဒုက္ခရောက်ရင်တက်လီကောင်းနေပဲခင်ဗျားတို့ကျတော့ဘာလို့မတက်တာလဲလို့သွားမေးတော့မင်းတို့ဗမာတွေဒါကြောင့်မလို့တဲ့စိတ်ကောင်းမရှိလို့ဆင်းရဲနေတာလို့ဟောပြောတယ်တဲ့ရှင်းရင်ပြောရင်တဲ့တို့ဟာတဲ့ရှင်းပြောရင်အလကားတော်ပေးရမှာတဲ့ဒုက္ခရောက်နေတဲ့အချိန်မှာတို့မပေးနိုင်တာရှက်ကိုရှက်နေတာတဲ့အရင်တိုင်းနဲ့ရောင်းရတာကိုရှက်နေတာတဲ့ခါတိုင်းစိနဲ့ရောင်းရတာကိုရှက်နေတယ်လျှော့တင်တာပေါ့တဲ့ပို့ပြီးဒုက္ခရောက်နေတဲ့ကလူတတဝါတွေကဲသူတို့ကကျတို့နဲ့မေတ္တာမကောင်းဘူးလားကောင်းပါတယ်ဗမာတွေနဲ့ကောင်းတယ်ခရိယန်တွေအဲ့ဒါကြတော့လေကုညီတယ်ဆောက်ရှောက်တယ်အဲ့ဒါကြောင့်တက်တော်ပါလားဗျာကျတို့ဗမာတွေကတော့ဖြစ်ဆိုတက်ဖို့ပဲစိတ်ကူးနေတာကျုပ်ကလည်းမကျေနပ်ဘူးဘာလို့မကျေနပ်ကျုပ်ကလည်းစကန်းခဏခဏဖွင့်တော့တလားတစ်ချိန်နှစ်လားချိန်ဖွင့်တော့ဈေးဝယ်ရတော့ဈေးတက်တာပဲကြိုက်မလဲဗျဘုန်းကြီးကလည်းဈေးကြီးတော့လေဟုတ်လားအဲ့လိုဖြစ်နေတယ်တဲ့ကမာကြီးတို့ရဲ့အဲ့ဒါကျုပ်တို့ဗမာပြည်များကျုပ်ကတော့ဟောတာပဲထစ်ကလေးဆိုတက်ဖို့ပဲလို့ခင်ဗျားတို့စဉ်းစားနေကျုပ်တို့ကဒီမှာအလုပ်လုပ်ရတာခက်တယ်ဈေးဝယ်ရတာလည်းကျက်တုံတပိတ်တာဟုတ်လား1000ကျော်နေတော့ဘယ်လိုလုပ်ပြီးတော့မပြတ်ချက်တော့မလဲကဲကျုပ်တို့ပြည်တော့1000ကျော်သေးတယ်ခုတစ်နှစ်ကတော့ဒုက္ခတွေရောက်လို့ကျုပ်တို့မှလည်းကံပြချက်ချက်လို့မရဖြစ်နေတာပေါ့အဲ့ဒါတွေပြောပြရတယ်ဒါကြောင့်မို့အဲ့ဒါကြတော့အမေရိကန်တွေကသားပြန်ရောခရိယန်တွေကသားပြန်ရောမေတ္တာတရားသူတို့ကကျုပ်တို့နဲ့သားတယ်ဟုတ်တယ်မလားကဲမယုံရင်ခင်ဗျားတို့စမ်းကြည့်ဗမာဆရာအောင်မနတ်စမနဲ့ခရိယန်ကရင်မနတ်စမကိုခင်ဗျားတို့စကြည့်ပါလားမယုံရင်ခရိယန်မခင်ဗျားစကြင်နိုင်စမ်းစိတ်ဆိုးတာပဲသူတို့လည်းစတော့လေဒါပြင်းနဲ့ဆေးထိုးတော့သူ့ပုံစံမှာသူကဆေးထိုးတာပဲသူ့လောက်ကလောက်ပဲဗမာမသွားမစမ်းနဲ့ဆောင်းထိုးလိုက်လိမ့်မယ်ဒီပြောရတယ်ဆိုပြီးတော့စောက်ထိုးမှာပြောလို့ရမလားကဲဟိုရစဉ်းစားတယ်ဒါကြောင့်မလို့ရှေ့တုန်းကအင်္ဂလိပ်ခေတ်တုန်းကလေဟုတ်တယ်မလားအင်္ဂလိပ်ခေတ်တုန်းကဘလူတွေခန့်လဲဆိုခရိယာနေခန့်တာများတယ်ဆရာမနတ်စမတွေဗမာတွေသိမခန့်ဘူးစိတ်တိုးလို့အညိုကြီးလို့ဟုတ်တယ်မလားဗမာတွေညနေတောင်ပြောတာကောင်းတာကြတော့လေဗမာတွေကတရားထုတ်တာကောင်းတာပေါ့ဗျာကောင်းတဲ့ဘက်ကလည်းရှိသေးတာပေါ့ဟုတ်တယ်မလားကောင်းတဲ့ဘက်ကမပြောရသေးတာဟုတ်အဲ့လိုရှိတယ်ဒါကြောင့်မလို့ဘာဖြစ်လို့ခရိယန်တွေပဲခန့်တာလဲနတ်စမတွေဆိုတော့သူဆဲလေးဆိုးလေးဘာဖြစ်လဲစိတ်ထိုးတာပဲသူတို့ဒါပြင်းနဲ့ဆေးထိုးတာလည်းကောင်းအောင်မထိုးပေးတာပဲဗမာမသွားမလုံးနဲ့ဆောင်းဆက်ထိုးပဲဟုတ်တယ်မလားရန်ညှို့ဖွဲ့ပြီးတော့လေအဲ့လိုရှိတယ်ကဲဒါကြောင့်မလို့ဘုန်းကြီးပြောတာသုံးနာပါအညဒိဋ္ဌိယတပါးသောဗုဒ္ဓဘာသာမှာတပါးသောအယူတွေမှာနိဗ္ဗာန်ဝင်လို့မရဘူးခန္ဓာချုပ်ငြိမ်းလို့မရဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူတို့ဖရာကလည်းပြောထားတာလေတဘဝတစ်ခါလူဖြစ်မယ်နောက်မဖြစ်တော့ဘူးပြီးတဲ့ဒါရုပ်ဘွားလေးတွေကလူဆက်ဖြစ်သွားမယ်ဟုတ်တယ်မလားဒီလိုယူတော့သူဥစ္စာနဲ့သူတော့ကြိုက်တာဟုတ်ဗျာနော်သူကနဲ့သူတော့ကြိုက်တာပေါ့လေနော်ကဲထားလိုက်တော့အဲကြောင့်အညဒိဋ္ဌိယတဲ့တပါးသောဘာသာယူတဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ကျွတ်တမ်းမဝင်နိုင်ဘူးတဲ့ဘုရားခင်ဗျားတို့ကဗုဒ္ဓဘုရားရဲ့သစ္စာလေးပါးသိတဲ့ဘုရားရဲ့အယူတဲ့အတွက်ကြောင့်ဘာလဲပရိစ္ဆာသမုပ္ပါဒ်ရဲ့ကုသင်္နန်းတွေတက်မဲ့အတွက်ကြောင့်တရားရနိုင်တယ်ဒါမျိုးလူပြည်မှာ၃ယောက်မြောက်လဲလွတ်သွားပြီပေါ့ဟုတ်တယ်မလားကဲ၄ယောက်မှပြောကြအောင်စို့၄ယောက်မြောက်ကတော့သာသနာကွယ်သွားတဲ့အခါပေါ့လူဖြစ်တဲ့ပုဂ္ဂိုလ်တွေလူဖြစ်ကြိုးရှုံးသည်ကျွတ်တမ်းမဝင်နိုင်တော့ဝိမု ക്തി ယုဂခေတ်ကနှစ်ပတ်ရှိတာဟုတ်ဗျာဖယားပြိဋိဘံဆံပြီးတော့နှစ်ပေါင်း2500ရှိတယ်မလား900သာသနာ9000 2500ရှေ့ပိုင်းက2500နောက်ပိုင်းက2500ခွဲလိုက်ရမှာပေါ့ရှေ့ပိုင်းမှာလည်းဝိမု ക്തി ယုဂကျွတ်တမ်းဝင်တာက900ဇာနာယုဂခေတ်က900ဟုတ်တယ်မလားနောက်ပြီးတော့သုဒ္ဓယုဂခေတ်တို့သီလယုဂခေတ်တို့ဒါနယုဂခေတ်တို့ကလည်း900ဆိုတော့ရှေ့ပိုင်းကကုန်သွားပြီရှေ့ပိုင်းလည်းကုန်သွားပြီနောက်တစ်ပတ်ပြန်လဲလာတော့အခုဘယ်လောက်ကျော်သွားပြီလဲဆိုတော့2500နဲ့ဘယ်လောက်လဲ54တဲ့ရောက်သွားပြီ54နှစ်ကျော်လာပြီ900တဲ့မှာလေ
400ကျော်ပဲကျန်တော့တယ်ကျွတ်တန်းဝင်မဲ့ခေတ်ကဟုတ်တယ်မလားအဲ့400ကျော်မှာကိုကပြန်ပြီးတော့လူဖြစ်ရင်တော့မိသေးတာပေါ့လူမဖြစ်လို့ဒေဦးလေးကျသွားရင်တော့သွားပြီပြန်မိကြမိပဲအရင်မရင်ကတော့မိချင်မှမိမယ်ပြောလို့မရဘူးဟုတ်တယ်မလားဘယ်တော့ကြောက်เสียကောင်းတာလဲအဲ့ဒါကြောင့်မလို့အခု400ကျော်လေးမှာကိုကလူဖြစ်တော့အခုကျမ်းမာရေးလည်းကောင်းတော့အသိဉာဏ်လည်းရှိတော့ဟုတ်လားဗုဒ္ဓဘာသာလေးလည်းဖြစ်တော့ဟောမဲ့ပြောမဲ့ပုဂ္ဂိုလ်တွေလည်းရှိတော့ကျင့်နိုင်တော့ပေါ့ဖြစ်ကျင့်ရမှာပေါ့400ဆိုတာအားလုံးတတ္တဝါတွေအတွက်400ပြောတာကိုယ့်အတွက်ဆိုတော့ကိုယ့်တဲ့နဲ့ဆိုတော့ဘုန်းကြီးတို့ဆိုအခုပဲ60ခွန်ဖြစ်နေပြီ90နီးပါးဖြစ်နေပြီဘုန်းကြီးတို့တက်ကနောက်10နှစ်15နှစ်နေရကံကောင်းပေါ့ဘုန်းကြီးတို့သာသနာမှာဘုန်းကြီးရသာသနာဘုန်းကြီးခန္ဓာကိုယ်နဲ့ဆိုရင်15နှစ်ပဲရှိတော့တယ်ကျွတ်တန်းဝင်ဖို့အဲ15နှစ်မှလည်းအိတ်တာပါအောင်မယ်နှုတ်အောင်စားရနှုတ်အောင်အာဂန္ဓုလာလို့စကားပြောတာရှိတယ်ဧည့်သည်လာလို့စကားပြောတာနှုတ်အောင်နှုတ်အောင်နှုတ်အောင်ဆိုတော့နှုတ်တာတွေကအများကြီးဖြစ်ပြမြင်တာနည်းနည်းလေးဒီလိုမဟုတ်လားကဲဖြစ်ပြမြင်တဲ့အချိန်မှာသာသနာနဲ့တွေ့တဲ့အချိန်ကြံတဲ့စကားပြောတဲ့အချိန်သာသနာနဲ့တွေ့တဲ့အချိန်မှာမဟုတ်တာကြီးစကားပြောနေတာကိလေသာတွေထူးနေတာပေါ့ကဲဒါမင်းကိုယ့်အတွက်နည်းနည်းလေးပဲကြံတော့တယ်တက်တန်းနဲ့စစ်တော့အဲ့ဒါပေါ့နေလို့ဖြစ်ပါမလားမဖြစ်ဘူးဖိလို့ရမှာပဲဒီဆရာမှာစကားမပြောဘဲနဲ့ဖိဖက်ပြီးတော့တခါတည်းတယောက်တည်းနေပြီးတော့ဇင်းရန်ရှောင်းလိုက်ထိုင်လိုက်နည်းနည်းလေးထားလိုက်ပြန်ထိုင်လိုက်သမာဓိကိုတခါတည်းဝတ်အောင်ချမှာပဲကျမ်းမာရေးကောင်းတယ်လို့လုပ်ကြပေါ့ဟုတ်ဘူးလားနော်အဲ့ဒါကြောင့်သာသနာကိုယ့်အတွက်နည်းနည်းလေးပဲရှိတော့တယ်တက်တန်းနဲ့အားလုံးအတွက်ဒါ400ကျော်ကျန်တာနော်ကိုယ့်အတွက်ကြတော့ကိုယ့်အသက်ကနတ်ဖန်ကလားတစ်ပတ်ခါလားဖိနေကလားသိလားမသိတော့မမြန်လို့ပေါ့ဘယ်လိုဖြစ်လို့အေးနေကြတာလဲဟောချမ်းလို့အေးတာဒါလည်းဟုတ်တာပဲချမ်းလို့အေးတယ်ဖြစ်နေပြီကွာမအေးနဲ့လို့စူးစမ်းကြဟုတ်တယ်မလားဒါကိုပြောတာပါနော်ကဲဒါမင်းသာသနာကွယ်သွားမှလူဖြစ်ရင်သာသနာလူဖြစ်ကြိုးနှက်ပါမလားဟိုအရိမရိယအဝေးကြံနေတာတက္ကမယူရဲ့ဒီရည်အခုသာသနာကွယ်ပြီးတော့10နှစ်တန်းပြန်ဆုတ်မယ်10နှစ်တန်းကျတော့ကတ်ဆေးမယ်ပြန်တက်အောင်မယ်တက်တော့လည်းမပွင့်သေးဘူးတသိန်းတန်းမှာအရိမရိယသိန်းတန်းကလေးအသင်ရှိအသက်တွေရှည်ပြီးအကြာကြီးနောက်တသိန်းတန်းကျမှပြန်ကြမှပွင့်မှာအဝေးကြံနေတာစောင့်မလို့စိတ်ကူးသေးလို့လားဘာဖြစ်လို့လဲပထွေးနဲ့မသွားဘူးဖေးရင်းနဲ့ပဲသွားတော့မလားနေပါဒီလိုလားဘောရမနဲ့ပဲသွားတော့မယ်ပေါ့ဟာတဲ့ဟုတ်ပါလားပြောရတော့ကောင်းနေနော်အပြောရတော့ကောင်းဟုတ်တယ်မလားကြိုးစားဖို့ဗျာရမှာပါနော်ကဲဒါမင်းလူပြည်က4ယောက်နဲ့အောက်က3ယောက်နဲ့ပေါင်း9ယောက်ရှိပါပြီနော်တရားမရတဲ့ပုဂ္ဂိုလ်ကဲဒါလည်းလွတ်သွားပြီနောက်ယုံနဲ့နာနဲ့မပြည့်စုံတဲ့တတ္တဝါတွေအရူပဗြဟ္မာကြတော့နာခန္ဓာ4ပါးပဲရှိတယ်ယုံမရှိတော့နာမရှိတော့သူ့ကိုဟောလို့ပြောလို့မရတော့နီးပေးလို့မရတော့အသိဉာတဗြဟ္မာကြတော့လေယုံကြည်ပဲရှိတယ်ဧကောကာရကိုနာမရှိလို့ဘယ်လုံးမှဟောလို့ပြောလို့မသိတော့ဘူးသူကကြားသိမှမပေါ်တော့တာဒီစိတ်ကောပေါ်သေးလားစိတ်မှမရှိတာဘူးဒါရင်ယုတ်တဲ့နံတဲ့ရှိတဲ့အရူပဗြဟ္မာနဲ့အသိဉာတဗြဟ္မာတွေဒီမေဃတိတုမေတ္တာကျိုးနေတဲ့ပုဂ္ဂိုလ်ကြီးလို့ခေါ်တယ်မဲ့သူတို့ကုလို့မရဘူးမရနိုင်တဲ့ပုဂ္ဂိုလ်ကြီးမရောက်ကောင်းတဲ့ရပ်ပြစ်8ပါးပေါ်တာပေါ့ကဲအဲ့ဒါနဲ့ထည့်လိုက်တော့ဘယ်နှခုကျော်10ခုဖြစ်သွားပြီပေါ့အဲ့ဒါရပ်ပြစ်8ပါးမရောက်ကောင်းတဲ့ရပ်ရှိရတဲ့မမေ့မို့လားကဲဒါ10ပြီးရင်ဘာလာမလဲ10ပြီးရင်ဘာမှမလာတော့ဘူးလားဒါလေးမြင်မြန်10ပြီးရင်ဘာလာမလဲကြဲပြောပါဘုန်းကြီးကြအောင်ဘုန်းကြီးတော်ကြေးပြောနေတာခင်ဗျားတို့ဘာဆက်ဆရာရှိလို့လဲခင်ဗျားတို့ကြည်တာဘုန်းကြီးတစ်ပါးတည်းဘုန်းကြီးဝမ်းကြည့်နေတာခင်ဗျားတို့အကုန်လုံးဆက်ဆရာကြီးဘုန်းကြီးရှက်ဖို့ပဲရှိတာပေါ့ဟုတ်တယ်မဟုတ်လားကဲခင်ဗျားတို့ရှစ်ပြီးပါလေဖဲစကားနဲ့ပြောရင်ဒါနံပါတ်အကြီးဆုံးပဲဖဲစကားနဲ့ဆိုသူနဲ့ကြီးတာရှိသေးလို့လားကနန်းလေခင်ဗျားတို့က9ခုမြောက်ခင်ဗျားတို့9ခုမြောက်မိနေပြီအဲဒါကြောင့်မလို့ဘုရားကဗုဒ္ဓဘာသာနဝမခဏလို့သုံးတာဘုရားပွင့်တဲ့အချိန်ကိုကလည်းပဲ9ခုမြောက်လေးရထုတ်9ခုမြောက်ဆိုတော့10ခုလွတ်လာပြီပေါ့လွတ်တယ်မဟုတ်လား9ခုမြောက်ဒီခင်ဗျားတို့9တွေပေါ့ဗျခုနကကိုသိပလားဘာတွေလဲလဲ9ဆိုရင်အပြင်မှာတော့သုံးလို့မရဘူးဒီမှာတော့သုံးပေါ့ဟုတ်တယ်မလား9တွေပေါ့ဗျာဗုဒ္ဓဘာသာနဝမ9ခုမြောက်ခဏလို့သုံးသေးတယ်ဘုရားခဏလေးနော်တဲ့
Belukana is a Tadana she their chain and Masi their chain. Tadana Masi their chain, Konia Konali, Momo Vichani, Tadana Masi their chain today. Chasso Sassy like wing left it while their chain at only, Era Tadana she their chain. Oh, Tadana she their chain, Camaro Wimodi, Yuga to Pap Janela, no? Tima Labio look at us, Camaro can go up Lucy. Camaro, my daughter, I'm a chain, but Lucy Pimel again. Mary Jodum chain. Low Velurori, no? And at a bit of no bit of mode to get teaching of your better. Time Bodo Bada, no one Canaligo, Camaro Jodo, maybe Yabi. Yani the Jao, Jedu was in Mogosia of Yabaho, the layer so in old Nachabelurori. And a Chabelurori. Yeah, Nachaglia of Ya, Pila Jarabo. Ola. Nachabelurori. So I read a money, little loom. Siagon Shaya Ome, the Yao Nabi on Naya Ome. The two Siagon to the Yamana Lumaya, the Chipi. Now come out at dinner check, Maluro. Jedu was in Mogosia of Yaido, Miasa of Yahore, the Yadigo, so why? Presa Nova chicken, the Piana Miare Lila, Presa the Muba. Ta Lila Bima, 12 now, the Lanti be the Twajara, Obia. Hodamona. Get on a Presa Nova chicken, Tabido. Hala, Hore Sharoi, Yoda, we are let that was a shadow you, Tweeby Suro, Keshagon Ludila. Maluro, Tami Shadoya, Mogo, so I or Yoni, Shagom Luroba, or Shadoya Landorin, Point of Fumbimabo, no? Shadoya Nibi Lambadi. Conally, Vivido. Now we do this idea, Manajin Le, Camaro, Naya Mabe, Majajin Le, Jaya Mabe, get Timinia so in a Kumanajin Yarabo, in Yazurum, Manalu Yabamla, Majalu or Yabamla, Jam and Nayame. I don't know in a Chemaluro. Huh? Nachelu le balu le so hodama tu nachega tha tari pathana wibema le hodare Yaswabya Du we he du we biseya tamma daijiya ubadaya le ha Makhe Buddha anek le pi piame no Tamma daijiya de amyin man ya jin yi wan thodapan phit chin yi ubadaya phit pho yan atwet Do we do we Bisaya, a young Nacheda Lubaro de day. I will do the Yuchino Yudamo, Ponya Yan Horny, the Dutina to Shahor of Mazo, you are it. Agama Yudipo, Hayabama Hore Sura. No? Agama Yudi. Navido, Nadaga Yudi Sura, Uberman, and Vido, and Pianayame. Tabawa Yudi Kanagure Chajidole, Mayame. I did Doma Mamma Holuyan. Doma Mamma Behoy, the Miasota Gatamabo, Oramala. Time in Nachabello, I Nachega Bales or Tinabago Paya Hore. Parado Godo Sandesa Nudandi, Durva Hore Piore, Dan Nibire Dango, Jaya me, the Laguna Naga Matea Mebora Tadora. Oramala. Durva Hore Piore Dango Jaya me, Machiave Netea de Bogo, Neo She. Lady Chinaka the Dinkuroi, to do this are let thee, Hala, a barmy left ye, this are let thee pay up it. No, nothing Chinaka about the Pisica Buddha, Michula. Fiangerili, or the Rua barmy left ye, to what do this are yet, to what do Dida, Nayao Beshi. Chiane Lumandamia, say I see. Woman of Yome, Shindari Budraiji, nothing Chinaka about the Dimpan Pidala. Pisica Buddha suit almost Yarabo. Tamina Dua, Asudana, Leia and Tawaka Sutanda, Korama, the bed. Hilumula. Down there to a job, to a device or a Dua to Bulumative. The Alisha Chalva Lenina. Now so Pensa waking now, there must she at the Z and Nezo Mudula. She didn't know? To Songa Jala, Duala Songa Jaro Lama Duro, or Diguro Giada, Dwabun Labun, Nebun Giada. County to a Kekatao. Do not like him made. To a mass of Lemedy wood. Nine Moji like a mobile Monjero, Niala Montero, Nini, John T. on Pianlumia, Sin Adazialet, Ala, Siaglita Kuma, when be the Sompon Vida, Dua, and Macapia, the Luga Bobia, to the rider.
ဘုရားဥစ္စာသွားလုပ်ပြီးတော့စားလို့လည်းပြီးရောမေးတယ်အရှင်ဘုရားတဲ့အရှင်ဘုရားရဲ့ဆရာနာမည်ကြွေးတော့သိချင်တယ်ဆိုတော့ရှင်အတ္တဇီကဘာပြောလဲယဟန်ကြီးဂေါတမမဟာသမနောဂေါရမောပေါ့ဗျာပါဠိလိုတော့ယဟန်ကြီးဂေါတမကွတို့ဆရာအရှင်ဘုရားရဲ့ဆရာကဘယ်လိုကျင့်နည်းတွေကျင့်ခိုင်းတယ်လဲဘုရားမေးတာနော်အေးဟောတာတော့အများကြီးပဲငါကလည်းယဟန်ဖြစ်စားဆိုတော့အကုန်လုံးမမှတ်မိဘူးတဲ့ငါသိတာလေးပဲငါဟောနိုင်ပြီဟောတာတော့နေသလားများသလားဒါပေမဲ့သူသိတာတော့အေးဘုရားဟောတာတော့အများကြီးပဲဘုန်းကြီးသိတာပဲဘုန်းကြီးဟောမှာပေါ့အကုန်လုံးတော့ဘယ်သိမလဲဘုန်းကြီးနဲ့ရှင်အတ္တတိလို့ပေါ့ဟုတ်တယ်မလားအဲ့တော့အရှင်ဘုရားတဲ့တပည့်တော်ကဉာဏ်ရှိပါတယ်တဲ့အရှင်ဘုရားနည်းနည်းလေးပဲဟောပါတဲ့တပည့်တော်ချက်သိပါမယ်တဲ့အဲကြောင့်နည်းနည်းပဲဟောပါလို့ခိုင်းတယ်ခင်ဗျားတို့ကဘုန်းကြီးဘယ်လိုခိုင်းပါတော့ကွာဟာဒုက္ခပဲအများကြီးဟောခိုင်းပါလားသေပြီပေါ့ဒီလိုဆိုရင်ဟုတ်တယ်မလားကဲဒါနဲ့ပဲနည်းနည်းပဲဟောပါဆိုတော့ဟောလိုက်တာဂါထာလေးနည်းနည်းလေးပဲဟောတာပါပဲဟောတာတော့တပုတ်ဟောတာပေါ့4ပါးသာရှိတယ်တပိုက်ထဲနဲ့သူသောတာပန်တည်တယ်ဘလောက်ညံကောင်းတယ်ဆိုတာသူများအတန်မကြားလို့သူမသိတာဘူးဗျနော်အဲ့ဒါဟောတာယေဓမဟေတုဘဘဝတေတံဟေတုံတထဂတောအဟာဒေတိဇာခောနိရောဓဟောတိဧဝံဝါရိမဟာသမနောတဲ့ဒီကားလေးဟောတာပရမတပိုက်ကျဲကြားတာနဲ့သောတာပန်တည်တယ်ဘာလဲဆိုယေဓမဟေတုဘဘဝဒါလေးကြားတာနဲ့သောတာပန်တည်အခုခင်ဗျားတို့ဘာဖြစ်သွားကြလဲအေးအဲ့ဒါကြောင့်မပါရမီချင်းกว่าတယ်ပြောတာဟိုကမီးခဲပြဖုံးဟိုဗျာခင်ဗျားတို့ကမီးခဲရီဖုံးဖြစ်နေပြီဟုတ်တယ်မလားကဲအဲ့ဒါအဓိပ္ပာယ်ရှင်းပြမယ်ယေဓမဟေတုပဘဝလေးနော်ယေဓမအကျင့်အကျိုးတရားတို့သည်ခန္ဓာမှာပေါ်လာတဲ့အသည့်သဘောတရားလေးတို့သည်ဟေတုပဘဝအကြောင်းသာလင်အမွန်ဆရှိကုန်၏အကြောင်းဓမ္မကြောင့်အကျိုးဓမ္မတွေပေါ်တာဒါဟောတာအကြောင်းဆိုတော့သမုဒိယသစ္စာကြောင့်အကျိုးဓမ္မပေါ်တယ်ဆိုဒုက္ခသစ္စာဖြစ်တယ်သမုဒိယသစ္စာကြောင့်ဒုက္ခသစ္စာတွေဖြစ်တာခင်လို့မင်လို့ဒုက္ခတွေများနေကြတာခန္ဓာကိုယ်လိုချင်တာကတခြားလားခင်တာလားသမုဒိယသစ္စာမဟုတ်လားသမုဒိယသစ္စာကြောင့်ဘာရနေလဲခန္ဓာကြီးရတော့စာရေးတော်ပြီးနေရဝူရေးကျမ်းမာရေးအိုးခွေးနဲ့တောင်ဒုက္ခများသေးတယ်မများဘူးလားကဲခွေးကိုဘုန်းကြီးမေးကြည့်မယ်ခွေးမွေးတယ်ဆိုမွေးစင်းတိုင်ရလားလူမွေးရင်ကဲခွေးသွားလေတယ်အဲ့စင်းတိုင်ရလားလူကြတော့အဲ့စင်းတိုင်ရတယ်ကဲခွေးသေးတော့အဲ့စင်းတိုင်ရလားလူသေးတော့သေစင်းတိုင်ရသေးတာပဲသွားမြုပ်တော့လေမှသွားပြီးတော့လွယ်တာမဟုတ်ဘူးချက်ချင်းတယောက်တော့သွားမြုပ်လို့ထမ်းပြီးသွားမြုပ်လို့မရဘူးဖိုးကြီးတစ်ပါးနဲ့အနည်းဆုံးကား3စီးလောက်ငှားအောင်ဟုတ်တယ်မလားကဲဒါမျိုးခွေးသွားတတ်ရလားမျက်နှာသိရလားခွေးအဝိစားဝယ်ရလားတိုက်ဆောက်ရလားအိမ်ဆောက်ရလားနောက်ဆုံးခွေးလှုပ်အားပေးရလားကဲမပေးရဘူးသူတို့တာရင်နိုင်လည်းမရှိဘူးသူတို့မှာခွေးဒုက္ခနဲ့လူဒုက္ခဘယ်လိုပုံများလဲကဲလူဒုက္ခပုံများတာပေါ့ဒါကြောင့်သမုဒိယသစ္စာကြောင့်ဒုက္ခသစ္စာကြီးခန္ဓာရတာဒုက္ခတော့စာရေးတောက်ရေးနေရေးဝူရေးကျမ်းမာရေးတွေးစမ်းခင်ဗျားတို့ဒုက္ခတွေကြီးပဲအကုန်လုံးဟုတ်တယ်မလားအဲ့ဒါကြောင့်သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာတဲ့အဓိပ္ပာယ်ကတော့ဗမာခန္ဓာတဲ့ချပြောမျက်စိနဲ့ဆင်းတဲ့တိုင်းလို့မြင်စိတ်လေးပေါ်ပြီးတော့ပြတ်သွားတာဒါပါပဲဗမာလိုပြောတော့မျက်စိနဲ့ဆင်းတဲ့တိုင်းဒါအကြောင်းသမုဒိယသစ္စာပေါ့မြင်စိတ်လေးပေါ်တာကအကျိုးဒုက္ခသစ္စာပေါ့ကဲဒုက္ခသစ္စာရဲ့သဘောကဖြစ်ပြီးကဲမြင်စိတ်လေးဖြစ်ပြီးတော့အဲ့ဒါပြောတာအဓိပ္ပာယ်ကတော့ခန္ဓာတဲ့ချပြောတော့လေအပြင်ပြောတော့လည်းအများကြီးပြောစရာကြီးပေါ့ဟုတ်မလားအဲ့ဒါသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာအဲ့ဒါကြောင့်အဲ့ဒါယေဓမ္မဟေတုပဘဝယေဓမ္မအကျင့်အကျိုးတရားတို့သည်ဟေတုပဘဝအကြောင်းသာလျှင်မွန်စားရှိကုန်၏အကြောင်းဓမ္မတွေအကြောင်းအကျိုးဓမ္မဖြစ်တာဒါလေးဟောလိုက်တာနဲ့သမုဒိယသစ္စာဒုက္ခသစ္စာဖြစ်တာသိသွားတယ်တခါသူချက်ချင်းသိပြီးတဲ့ဆိုရင်သူကဖြောင်းမြပြန်လိုက်တယ်အကြောင်းချုပ်ရင်အကျိုးတရားတွေချုပ်မယ်အကြောင်းချုပ်တယ်ဆိုတာဒီတိုင်းနေလို့ချုပ်မှာလားမေဃသစ္စာဝင်မှချုပ်မှာလားမဲ့မဝင်ပဲနဲ့ချုပ်မလားဟုတ်တယ်မလားနော်ဖြစ်ပြီးပြက်သွားတဲ့ဒုက္ခသစ္စာကိုသိတဲ့ဉာဏ်ဝင်မှချုပ်မှာဒီတိုင်းနေတော့မချုပ်ဘူး
တိုင်းနဲ့နေတာဒီတိုင်းနေတဲ့လူတွေချုပ်ကုန်အကုန်လုံးနိဗ္ဗာန်ရောက်ကုန်မှာပေါ့ဟုတ်ဘူးလားလူနိဗ္ဗာန်ဘာလို့မရောက်ကြလဲဆိုရင်မေဃတိစ္ဆာမလုပ်ကြလို့ပေါ့ဟုတ်ဘူးလားအဲ့ဒါကြောင့်မလို့အကြောင်းချုပ်ရင်အကျိုးချုပ်တယ်လို့ပြောမြတ်သေးလိုက်တော့ဟောငါအကြောင်းချုပ်တာဒီတိုင်းနေလို့ချုပ်မှာလားအလုံးလုံးမှချုပ်မှာလားအမှန်တိုင်းသိရမယ်အမှန်တိုင်းသိရင်ဖြစ်တယ်ပြည့်ရင်ပြည့်တယ်ဒါသဘောလေးဖြစ်သဘောလေးပြည့်ငါမပါဘူးသူမပါဘူးယောက်ျားမိန်းမပုဂ္ဂိုလ်တော်မပါဘူးသဘောပေါ်ပြီးတော့သဘောဖြစ်တယ်ဒါသိဖို့လိုတယ်အဲ့ဒါသိရင်ချုပ်တာပဲဒါသိရင်မဲ့ပဲဝိပဿနာမဲ့ပဲမဟုတ်လားနော်အဲ့ဒီလိုကြိုးစားခိုင်းတာသိတော့ဟောသူချက်ချင်းတခါတဲ့မြင်သေးလေးပေါ်တယ်မြင်သေးလေးပြည့်တယ်ကြားသေးလေးပေါ်တယ်တစ်ချက်နဲ့ချက်ချူလိုက်တာနဲ့သူညံကောင်းတာကိုပြမိခဲပြဖုံးကိုအပန်ကြားဖို့ပဲလိုနေတာကြားရတော့ဟောတဲ့ဆိုသောတာပန်ဒီပါလေသူကတော့မိခဲပြဖုံးကျွတ်တို့ကရေဖုံးနေတော့ပြန်6လှမ်းအောင်မိခဲပြန်မှုရအောင်မှနဲ့တူတယ်အကုန်လုံးနော်အဲ့လိုဖြစ်နေတယ်ကဲဒါကြောင့်မလို့သူတို့ကဟောတဲ့ပြောတဲ့အတိုင်းကြားမှရှင်သာရိပုတ္တရာတော်မှာသောတာပန်ဖြစ်တယ်ဆိုတော့ခင်ဗျားတို့ကျွတ်တို့ကဘယ်လိုလုပ်ပြီးတော့ပါရမီရလည်း2သိန်းရှင်တဲ့ကဘာတသိန်းမပြည့်ချင်မှမရှိချင်မှရှိမယ်ဒီကြားထဲလည်းပဲရှင်သာရိပုတ္တရာလိုပညာရဣတေလည်းရမယ်ပုဂ္ဂိုလ်တွေဟုတ်ပါဘူးကဲမကြားဘဲနဲ့ဖြစ်မလားဒါကိုပြောတာပါသူများနီးပေးတဲ့အတန်ကြားဒါကြောင့်မလို့ဆရာတော်ကြီးတစ်ပါးကိုဟုတ်လားတခါကြီးတယောက်ကဆိုတော့အရှင်ဘုရားဒီပြီးတော့သောတာပန်ဖြစ်ခြင်းနဲ့ဘာလုပ်ရမလဲတရားထိုင်ပါလို့မပြောဘူးဆရာတော်ကြီးတရားများများအလုပ်ပြီးတရားများများနာခန္ဓာဉာဏ်ရောက်ခန္ဓာရဲ့ဉာဏ်ရောက်မဲ့အလုပ်ပြီးတရားများများနာပြီးတဲ့သစ္စာဉာဏ်မှန်မှကိစ္စဉာဏ်ဆိုတာမှန်တယ်သစ္စာဉာဏ်မမှန်ရင်ကိစ္စဉာဏ်မမှန်တော့မှားနေရောအဲကြောင့်တရားမရကြတာနော်ဒါသစ္စာဉာဏ်အရေးကြီးတော့တရားများများခန္ဓာဉာဏ်ရောက်တရားမျိုးနာပြီးသစ္စာတရားများများနာပြီးလို့ပြောတာပြီးသွားရင်သူကြင့်မှာပေါ့သွားရင်လာရင်လည်းသူစမ်းကြင့်သွားမှာပေါ့ဘုခင်ဗျားတို့လည်းကြင့်နေမို့လားစမ်းပြီးတော့လုံးနေပါပြီဟုတ်တယ်မို့လားမရတာမရသေးတာပေါ့ဟုတ်တယ်မို့လားသိထားရင်သိတယ်လို့ကြင့်မှာပဲမသိရင်တော့လုံးဝမကြင့်ဘူးပေါ့ဒါကြောင့်သစ္စာဉာဏ်အရေးကြီးတယ်ဒါသစ္စာဉာဏ်တွေ့ဟောတာနော်ကဲသူများဟောတဲ့ပြောတဲ့အတိုင်းကြားလိုက်ပြီနှစ်နံပါတ်ကအစ္ဆဒင်းစယောနိတော်မနတိကာတော်တဲ့ပါဠိလိုအတွင်းမှာမှွေနိုင်သမျှမှွေနောက်ပြီးတော့ကြည်ပေးရမယ်တရားရှာကိုယ်မှတွေ့မယ်တဲ့ဘုန်းကြီးတရားဘုန်းကြီးကိုယ်မှပဲရှိတယ်ဒကမာကြီးတွေတရားဒကမာကြီးတွေဒကာကြီးတွေတရားဒကာကြီးတွေကိုယ်မှရှိတယ်ကိုယ်အလံနဲ့ကိုတလန်လောက်ရှိတဲ့ခန္ဓာကိုယ်ထဲမှာတရားရှိတယ်တဲ့ဘုရားရှာမွန်ချန်ဒီဘုန်းကြီးတို့လည်းဟောပြမှာပေါ့10ရက်တောင်ဆိုတော့တော်တော်အားရပါတယ်ဟောရတာပြည့်စုံတော့ပါတယ်နော်9ရက်ဆိုရင်တော့ပြည့်စုံမှာပြည့်စုံမှာပေါ့နော်ကဲဒါမြင့်တရားရှာကိုယ်မှတွေ့တယ်ဆိုတော့အပြင်လိုက်ရမှာလားအတွင်းလိုက်ရမှာလားအတွင်းလိုက်မှသဘောဖြစ်ဖြစ်တွေ့မယ်အပြင်ဆိုရင်အကောင်ထဲကြီးပဲရှိတာတတ္တလောကနဲ့ဩဃတလောကအပြင်မှာရှိတာဒီမြင့်ဒီအကောင်တွေထဲတွေလိုက်ကြည့်အပြင်မှာကြည့်တတ္တလောကအထဲတွေကြည့်ရင်တောတွေတောင်တွေပြည်တွေတိုင်းပြည်တွေကဘာတွေကြည့်ရင်အပြင်မှာကြည့်ဟုတ်တယ်မလားကဲသဘောဖြစ်ဖြစ်ကြတော့ဘယ်မှာရှာမလဲကိုယ်ခန္ဓာလေးရှာမှာအတွင်းကပေါ်တဲ့ဥစ္စာမှသဘောပေါ်အထဲတော့ပေါ်တာရှိတာခန္ဓာကိုယ်ထဲမှာအကောင်ပေါ်တာရှိတာအထဲပေါ်တာရောရှိတာလက်တစ်ချောင်းတိုးလာတာတို့ခေါင်းတစ်လုံးတိုးလာတာတို့ရှိလားမရှိပါဘူးဟုတ်တယ်မလားဒါကြောင့်မလို့အထဲထဲလိုက်ပြီးတော့ကြည့်ရင်ကိုယ်ခန္ဓာမှာပေါ်တဲ့သဘောနောက်လိုက်ရင်သဘောဖြစ်ပြအဲ့ဒါသင်္ခါရလောကလို့ခေါ်တယ်ပြုပြင်လို့ပေါ်လာတဲ့သဘောတရားလေးအဲ့ဒါလေးပြည့်သွားတာကိုမြင်တော့လောကပေါ့သင်္ခါရလောကဆိုတာခန္ဓာကိုယ်ထဲမှာပဲရှိတယ်ဒါမြင်အတွင်းနဲ့အပြင်နဲ့ရှင်းလိုက်ဘယ်ကိုလိုက်ရမှာလဲအတွင်းလိုက်မှသဘောဖြစ်ပြတွေ့နော်အပြင်လိုက်ရင်အကောင်ဖြစ်ပြအထယ်တွေဖြစ်ပြအိမ်တွေပြက်တာသစ်ပင်တွေပြက်တာပကံများတွေပြက်တာလူတွေသေးတာခွေးတွေသေးတာကြက်တွေသေးတာဒါတတ္တလောကပေါ့အိမ်တွေပြက်တာကြတော့ဩဃတလောကပေါ့အသုံးဆောင်တွေကိုသင်္ခါရလောကဆိုတာဘာမှရှိတာလဲအတွင်းမှာပေါ်တာသဘောဒါသင်္ခါရလောကခေါ်တယ်အကြောင်းဓမ္မတွေပြုပြင်လို့ပေါ်လာတာသင်္ခါရပြတ်သွားတော့လောကပေါင်းလိုက်တော့သင်္ခါရလောကဒါရင်သဘောဖြစ်ဖြစ်ရှာရင်ဘာမှရှာမလဲကိုယ်ခန္ဓာထဲမှာကိုရှိတယ်ကြောင့်မို့ကိုယ်နိဗ္ဗာန်နဲ့ကိုယ်တရားနဲ့ကိုဟုတ်တယ်မလားကိုယ်ခန္ဓာကိုချုပ်ရင်ကိုယ်နိဗ္ဗာန်ကိုရတာပဲနိဗ္ဗာန်တဏှာလည်းရှိတာမဟုတ်ဘူးဟုတ်တယ်မလားအဲကြောင့်မို့တရားရှာကိုယ်မှတွေ့မယ်ဒါမြင်
တက္ကမကြီးတို့တက္ကကြီးတို့မှာကိုရှိတာပဲဘာဖြစ်လို့ဥညာတော်ကြီးအကုန်ကြခံပြီးတော့ပြင်တာလဲမေးရင်ဘယ်လိုပြောမလဲကဲလုံနီးကြိုင်နီးကိုနဲ့များตามမလားလို့ပြင်ကြည့်တာပေါ့ဒီလိုလားမှာပေါ့တော့မလားလုံနီးကြိုင်နီးဟောဘုံဟောနီးယူဆဘုံယူဆနီးကိုနဲ့သားတာရှိရင်အတုခိုးခြင်းလို့ပြင်တာအကုန်ကြခံပြီးတော့နည်းနည်းတော့ကုန်ကြတာမဟုတ်ဘူးဟုတ်တယ်မလားအေးဘုန်းကြီးတို့လာရတာလဲဝေးကြီးပဲဟုတ်တယ်မလားအညောင်းခံပြီးလာရတာတညလုံးစီရတာဟုတ်တယ်မလားအေးအဲ့ဒါပြင်တယ်ဆိုတာလုံနီးကြိုင်နီးသိကျင်လို့ပြင်တာနာတာအခုစကံပွဲဒီဓမ္မယုံမှာဓမ္မပါရမီရိပ်တာမှာတရားရှိတာဆိုတော့မရှိပါဘူးရိပ်တာပဲရှိတယ်တရားမရှိပါဘူးကိုယ်မှာကိုတရားရှိတာဒါရင်ကိုယ်အိမ်မှာကိုကျင့်မှလားလို့မေးဘာဖြစ်လို့လာတာလဲဆိုနီးကောင်းလမ်းကောင်းလိုချင်လို့လာတာဘာလိုချင်လို့လာတာလဲအေးကိုယ်နဲ့သိတာလေးများအပိုရှိမလားဘာလေးများလုံးနေလို့တို့သောတာပန်မဖြစ်တာလေလိုတာလေးတွေသိကျင်လို့လာတာပေါ့ဟုတ်ဘူးလားအေးဖြည့်ကျင်လို့လာတာပေါ့အဲ့ဒါလိုတာလေးတွေမှတ်ပေါ့ဖြည့်ပေါ့ဖြည့်ရင်ဟုတ်လားဒိဋ္ဌိစင်သွားရင်တော့နိဗ္ဗာန်ဝင်မှာပဲကျင်းတယ်ဒိဋ္ဌိမစင်သေးရင်တော့နိဗ္ဗာန်မဝင်သေးဘူးပေါ့ဗျာဒီသဘောပေါ့တခုမှကတ်နေတယ်နော်အဲ့ဒါစင်အောင်တော့ဘုန်းကြီးတို့ကလည်းကြိုးစားပြီးတော့ဟောပေးမှာပေါ့တတ်နိုင်ဆုံးခင်ဗျားတို့ကလည်းကြိုးစားပြီးလုပ်ပေါ့ဟုတ်တယ်မလားကဲဒါကြောင့်အတွင်းမှာမှွေနိုင်မြမှွေလိုက်တော့ပုဂ္ဂိုလ်တွေတွေ့မလားတတ္တဝါတွေတွေ့မလားသဘောတွေပေါ်တာသဘောတွေပြတ်တာတွေ့မလားဒါရင်သဘောလို့သိရင်သက်ကာယဒိဋ္ဌိသူကသူပြုတ်သွားပြီကိုဖြုတ်လို့မရဘူးသက်ကာယဒိဋ္ဌိရအဲ့ဒီသဘောပဲရှိတယ်လို့သိတဲ့ဉာဏ်လေးနဲ့ဖြုတ်မှရတယ်သူပေါ့စင်နဲ့ပေါက်ပြီးတော့ဖြုတ်လို့ရမလားအနည်းမြူကျဲပြီးတော့ဖြုတ်လို့ရမလားဒုံမြန်နေနဲ့ရော့ကတ်တွေနဲ့လောင်ချာတွေနဲ့ဘုံတွေနဲ့မျိုးဖောက်ခွဲလို့ရမလားဒိဋ္ဌိသက်ကာယဒိဋ္ဌိပြုတ်ခြင်းကိုယ်ဝမ်းထဲမှာဘာရောက်လို့အောင်လဲခန္ဓာမှာပေါ်တာသဘောလေးပဲလို့သိရင်သက်ကာယဒိဋ္ဌိပြုတ်သဘောတွေပဲပေါ်တာပဲပေါ်တာတွေကသဘောတွေပဲအဟောင်းပြောတာမဟုတ်ဘူးနော်ခြေတော်တွေကောင်းတယ်ပြောတာမဟုတ်အစ်စ်ပေါ်တာပြောတာမဟုတ်ကြည့်လိုက်ဖူးစမဟုတ်ကြည့်လိုက်အေးတဲ့သဘောလေးပဲပေါ်တယ်လက်တစ်ခုအစ်စ်ပေါ်သေးလားမဟုတ်ကြည့်အေးတဲ့သဘောတော့မပေါ်ဘူးလားအဲ့ဒါမြင့်သဘောပေါ်ပြက်တော့လက်ပြက်သလားသဘောပဲပြက်သွားလားပေါ်တဲ့သဘောပဲပြက်သွားတာပဲဒါရင်သဘောပေါ်သဘောပြက်သဘောဖြစ်ပြက်ပေါ့ဒါရင်သဘောလို့သိတော့အကောင်အထည်မရှိဘူးဆိုတော့ဗာဒိဋ္ဌိပြုတ်တယ်ဟုတ်ပြီဖြစ်တာမြင်တော့အကြောင်းရှိလို့ဖြစ်တယ်ဆိုတော့အလိုလိုဖြစ်တာလားအကြောင်းမဲ့တည်းဖြစ်တာလားအကြောင်းရှိလို့ဖြစ်တာလားဟောဖြစ်တာမြင်ရင်ဗာဒိဋ္ဌိပြောဥစ္စေရာဒိဋ္ဌိပြက်သွားတော့မခိုင်မမြဲဘူးဆိုတော့သတ္တရာဒိဋ္ဌိပြုတ်တာပေါ့ဒါမြင်သဘောဖြစ်ပြမြင်ရင်ပြီးပြီဟုတ်တယ်မလားသဘောဖြစ်ပြမြင်ရင်ဒိဋ္ဌိဘယ်နှမျိုးပြုတ်လဲခေါင်းဆောင်ကြီး3မျိုးပြုတ်ရင်62ပါးပါသွားပြီဒါမြင်အချုပ်လိုက်တော့နှိချုပ်လိုက်တော့သဘောဖြစ်ပြသိဖို့လိုတယ်ခန္ဓာထဲမှာရှာတွေ့မယ်တဲ့သဘောဖြစ်တယ်သဘောပြတယ်သဘောဖြစ်တယ်တော့နာမည်တော့လွဲရင်လွဲမှာပေါ့မျက်စိကြတော့မြင်သဘောဖြစ်မြင်သဘောပြနားကြတော့ကြားသဘောနာမည်တော့လွဲမှာပေါ့ပေါင်းလိုက်တော့လေအကုန်လုံးပေါင်းလိုက်တော့သဘောပါပဲဟုတ်ဘူးလားသဘောပြဆရာတော်ကြီးကတော့လျှော့သေးပေါ်သေးနဲ့ဟောထားတယ်ဘုဂုတ်ဆရာတော်ကြီးကလျှော့သေးပေါ်သေးဒါနဲ့တော့မလျှော့နိုင်တော့ဘူးတဲ့ငါလဲတဲ့ဘယ်လိုလျှော့သေးပေါ်သေးလဲဟောလို့နာယုတ်မခွဲတတ်ခြင်းလဲစာမတတ်တို့နေပါစေတဲ့အကြောင်းအကျိုးပရိစ္ဆာသုံးပါးနားမလဲလဲနေပါစေတဲ့ကိုယ်ခန္ဓာမှာဘာပဲပေါ်သဘောလေးလို့ဒီလောက်တော့သိရမယ်ဒါလောက်မှမသိရင်ထမုံကင်းဟုန်ကင်းယောဂီဖြစ်ပြီသမင်းကုန်ဟင်းကုန်နဲ့ယောဂီပဲဖြစ်တော့မှာပေါ့ဟုတ်လားသဘောလေးတော့သိပါတယ်မသိဘူးလားအဲ့ဒါဆရာတော်ကြီးကတော့ပြောတယ်ဘုရားကလည်းဟောတယ်ငါတရားတွေကတေချာနားထောင်ရင်9နှစ်ပြည့်လို့ရှိရင်နားလေတယ်အခုခင်ဗျားတို့က9နှစ်ပြည့်ကြပါလားအကျော်နေပြီကျော်ရင်တော့ရပါတော့မလားမသိဘူးကျော်နေပြီဟုတ်တယ်မလား9နှစ်ပြည့်ရင်နားလေတယ်တဲ့9နှစ်ပြည့်ရတာနဲ့နားမလဲရင်တော့ငါမင်းတို့စိတ်မဆိုးနေတဲ့တန်ခနာကိုကျိုးဝယူနာခွေးဥနာရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်တဲ့ဒီလိုပြောတာပဲဟုတ်လားကဲအဲ့ဒါကြောင့်မလို့ဒုဒကဓမ္မတွေကအခု9နှစ်လည်းပြည့်တော့စဉ်းစားနိုင်တဲ့ရွယ်တွေပဲပညာတတ်တွေကြီးပဲကုန်လို့ဟုတ်တယ်မလားဒီပညာတတ်လို့လည်းနိုင်ငံခြားရောက်နေကြတာပေါ့ဟုတ်တယ်မလားကဲစဉ်းစားမယ်ဆိုရင်ကဲသဘောလေးဖြစ်သဘောလေးပြည့်ကဲပေါ်တာကိုနာယုတ်မခွတ်တတ်ခြင်းနေအကြောင်းကျိုးနားမလဲနေပေါ်ချင်းသဘောလို့သိလိုက်ရမယ်ဒါဆိုအမှန်တဲ့ငါတို့ကသိတာကပူတာဟာငါအေးတာဟာငါပူးနေတယ်ငါလှုပ်နေတယ်ငါကြွနေတယ်ငါသွားနေတယ်ငါလားနေတယ်ငါစားနေတယ်ဒီလိုသိတာအမှားပေါ့
Maso the Gaditi, Hodamala. A good Bora, Tuade the Bolia, the Bobe, Lane the Bolia, the Bobe, Chade the Bolia, Yada the Bobe, Tina, the Bobe, Tiny Tina. Oh, the body of a body, a teta, Bodila. Teta boy, come out of Jumla. You had a good tap to pay me Jumla. If you pay, you'll be a simple in my bow. Then I tell about the walk or a daily Mula. No? Eddie the volley, Bobby, the volley, baby, a tabia like a matter. I'm your Lunga Names of America Atomala. Nakon Juja Wames of the Atomala. Nai Beja one your Atomala. Ada Beja your de Atomala. Toba, Camero and Namora, Kuku. Tell me the Bob or the Bobby got Jane Devila. That Jane Devil, you son and Bibi, Titi the Mugota. How the body did of the Gaia. Hala, Pshidam, you know, a John McKinley to the Dido, Osira. Here, what is a Macami Musura? That Teddy to Mubio, a mere Matama Teti, Lupalito. A man Damina, a mammy moto. Timmy, I neighbor Nam, you are a neighbor and Nile Shido. Nile Shido. Neighbor and Nile Shido. Papilo as a Teddy to Mubio. Catala. Macababu, came going to Lime Horror. Although, two can't do Dikika, Dodaba Shimakiti. Odomala. The Damlo for you like Luyan Hore, Kelmo, they are. Luanania Luli Condive. The Bobship Yami, Edarasu, not the Bomadi of Show, Pida, not a Pida Show, Pida, not so a Yami Mamiaro, Gunyan, Rufilam, Tokatis are Pamela. Pamela, Ducatis, I read the Virginia Niara Managing Luaro Chanda by Boba, Lintain Nave, or Segale Chanda by Nya Siele. Pasiamala. The Virginia Niara do Nijam Lajanero. Capalo Musu, Yita, Tobi Suramishula. Tamizarao. Eidao. A Lolo Dao. Not so changing as on now. Shula Tobisura. They allow Musu Tobi Surashida. Himale a Piago Gia, Yang at the needle, Toby, some Chabi lake. A Chabi, Era, Pibega, Yabida Mabito, the down Malogins, Jigros and Mogos, Malogin, Some, Login de Lumasum Bida, Ninjin de Lumasum, the Kema Mijinoi, Somida Mabito, Avira Padia, Tanani Doro, Neban and Shida Ubia, a Chonda later Ubia. The number of also a John Comaula. A John Dalai to Jumia Gaula. Uma Camero Chao, Kenepoji. Kero Broma Humasaja. Luo Conda, Lujon Kefita Dia. A John Dalai to not a Ludeva Kela Jasidilla. Queer Boji Camaro, Lujabi, gave a pigata. Don't have it, don't give a pigata. Do I do that? I do that door, a John Lucido Talarabo. Tami, a Jonda Naima Jam Museum, Shindy Museum. A Jew like dying, Quimura Bama Camaro Jojo. Pemura Bajan. Conally Yubo. Conally Yubo. Oramana. Jamura Bama made a Gaiji Gomaji. Hola. Jamura Balo, Maluji of got a baby of Shublam. No? The game Maluji and Somo. Tana Puino Chase home, a good chain labor. No, get a meeting number, Hore Biore than Chaya may, Nibira, Ninaba, Kana, will not be the Bob Shibiago, Mion Chibia may. Tasso ain't the Bogudi, Jane de Mocha, Dodaba Chime Bogobe, Punya Yana Piano, Ho Camaro. I'm an abuse at Yamiashidira. Yana Pian Camaro Luneso, Chachempere neighbors are Metana Yamali. I go no someone joke the hour Pier on Piatina. Now, Yana Piano, Mother Jabaneo, whatever Pian Toro. Toimola. Ili Eberagabe in Toby Bobia, Camara, Yana Piano, Tom Lodebane. She does his agent of Bobia. Having never whatever Mishibane, Yana Mishibahu, whatever she be Madraga, Ragan Fibima Naga, but some Bilu Mayama, Latulu Yare Samahudaye, a Lulu Mayama, Hodamala. Whatever Piam Meloja, Punya, whatever Piam Hore. Yana Piam Ho. Tell my Josuran also a poor Yana Chipu easy did. Other than my Tayana Naduzaria, my Jandi. Hodamala, don't need when Hodamala. I don't see Mishipu Diosa, Hodamala. To the Shima Fema, Ovia.
အဲကြောင့်ခင်ဗျားတို့သိလို့မဖြစ်သေးဘူးသောတာပန်ဆိုရဟန္တာဆိုတက္ကမကြီးတင်းကြပဲနေရမှာလူဝန်းနဲ့နေခင်ဗျားရစဉ်းစားအောင်နော်ဟုတ်ရဟန္တာမဖြစ်ရှင်နေဟုတ်ဒီမှာတရားဝဲမပြီးသေးဘူးနောက်ဆုံးနေ့မှဖြစ်ရင်တော်သေးတာပေါ့ဟုတ်တယ်မလားကဲတော်ပြီနော်ကဲဒါမင်းကျုပ်တို့ဆက်ဝိုင်းအောင်ရောက်တယ်အခုလို့ပါရမီရိပ်သာကြီးတဲ့ဓမ္မအောင်နဲ့ရောက်တဲ့ပုဂ္ဂိုလ်တွေအင်္ဂါဘယ်နှချက်လို့လဲတင်းနံပါတ်အလုပိတရားနာပြအောင်နာပါသူများဟောတယ်ပြောတဲ့အတန်ကြားမနေပဲနိနံပါတ်ခန္ဓာကိုယ်ကမှွေနိုင်မှမှွေနိုင်သဘောဖြစ်ပြဆိုရင်အဖတ်မတင်ဘူးလားအနှစ်သာရရသွားပြီသဘောဖြစ်ပြဆိုဒိဋ္ဌိသုံးမျိုးပြုတ်တဲ့ဥစ္စာမခင်းပါဘူးနော်သဘောဖြစ်ပြမြင်မှန်ပြီအဲ့ဒါဘုန်းကြီးတို့ကသိအောင်ဟောပြရမယ်တာဘုန်းကြီးသဘောဖြစ်ပြမြင်အောင်ကြည့်အောင်ခင်ဗျားတို့တာမယ်ချုပ်ဖို့ကတော့ညံရင်းမှချုပ်လို့ရမယ်ကိုချုပ်ချင်တဲ့ချုပ်လို့မရဘူးကိုချစ်ချင်းနဲ့ချုပ်လို့ရရင်ဒီမကြီးတွေလည်းဒီလာမမို့တော့ဘုန်းကြီးလည်းဒီမလာတော့ဟိုမှာတင်ထတ်တော့ကြပြီဟုတ်လားအခုကနလာပြီးဟောရတာကဲမချုပ်လို့မရလို့လာဟောရတာပေါ့အဲ့တော့ဘုန်းကြီးလည်းချုပ်လို့မရသေးခင်ဗျားတို့လည်းချုပ်လို့မရညံရင်းလို့သေးမှာပေါ့ညံရင်းအောင်လုပ်ကြပေါ့ဟုတ်တယ်မလားညံလည်းဒီတိုင်းနေလို့ရင်းမှာလားအလုံးလုံးမှရင်းမှာလားဒီတိုင်းနေလို့ပဲရင်းမလဲအလုံးလုံးမှရင်းမှာပေါ့နော်ကဲဒါကြောင့်ကြိုးစားကြပါလို့ဘုန်းကြီးကတိုက်တွန်းနေ